အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ခုဖတ်ပြပေးမယ်စာအုပ်လေးရဲ့နာမည်ကတော့ကာမတဏှာလို့အမည်ရပါတယ်ဒီစာအုပ်လေးကိုရေးသားသူကတော့ဦးနုပဲဖြစ်ပါတယ်ဒီစာအုပ်လေးရေးသားခဲ့ခြင်းအတွက်ဆရာဦးနုကိုအမြဲထာဝရဂါရဝပြုပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဆိုဒီစာအုပ်လေးကိုဖတ်ပြတာအခန်း9ကိုရောက်ရှိနေပြီပဲဖြစ်ပါတယ်ဒီစာအုပ်လေးမဖတ်ပြသေးခင်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ထားကြဖို့တောင်းဆိုပါတယ်ခင်ဗျာအခန်းကတထေဦးထွန်းတထေဦးမြကြီးအသက်ခံရချိန်မှာသူ့သားမောင်ထွန်းဟာအသက်အစိတ်လောက်သာရှိသေးပေမဲ့ပတ်စံရဲ့အချိန်ကြောင့်တထေဦးထွန်းဖြစ်လာတယ်တထေဦးထွန်းဟာသူ့ဖေဦးမြကြီးစီကငွေသားအမွေရလိုက်တာမဟုတ်ပါဘူးသူ့ဖေရဲ့ကလိန်ချုံညံကလွယ်ပြီးမိမလိုက်တဲ့အကျင့်ဆိုအရက်တောက်တဲ့အကျင့်ဆိုလောင်းကစားတဲ့အကျင့်ဆိုစားတဲ့အကျင့်ဆို၃မျိုးလုံးကိုအမွေရလိုက်တယ်သူတတိဖြစ်လာတဲ့အခါသူ့ဖေမွေးထားတဲ့မိန်းကလေးတွေထဲကကျင်းဆိုတဲ့မိန်းကလေးကိုသာဆက်လက်ပြီးတိုင်ပိုက်ပါတယ်ကျန်တာတွေကိုတော့မလို့ချင်တော့ဘူးဆိုပြီးပတ်စံထိုက်တင်တဲ့လောက်ပေးပြီးပြန်လွှတ်လိုက်တယ်ဒါပေမဲ့တတိမဖြစ်ခင်မောင်ထုံးမှာရှိရင်ဆွဲနေနဲ့နောက်ထပ်အသစ်ဖြစ်တာနဲ့ဆိုရင်6လအတွင်းမှာတတိကြီးဦးမြကြီးရဲ့စံချိန်ကိုမိတလောက်ပြန်ဖြစ်သွားပါတယ်သူတတိဖြစ်လာတဲ့အခါမှာသူ့မိတော်ရွှေမှာညီမလေးထွေးတို့နဲ့အတူမနေတော့ပါဘူးတိုက်တစ်တလုံးဆောက်တယ်အဲ့ဒီတိုက်တစ်မှာမယားကြီးတော်များရှင်နဲ့တားမောင်လိုက်ဖေတို့ကိုထားပြီးတလကိုတစ်ခေါက်နှစ်ခေါက်လောက်သာပြန်ပါတယ်သူလည်းသူ့ဖေရဲ့ခြေရာကိုနင်းပြီးတော်ကားဆက်ဝင်ထဲမှာနဲ့လေတော်တွေထဲကမရင်ငယ်တွေရဲ့အိမ်ဒီမှာပဲအနီများပါတယ်သူ့ညီမလေးထွေးဟာအဖေနဲ့အကူကြီးကလည်းအလေလိုက်နေတာနဲ့အချိန်ကုန်ပြီးပြန်မကြည့်နိုင်ဘူးမေကြီးဒေါ်ရွှေမကလည်းရက်ွက်သူကြီးဖိုးစင်နဲ့တတိတ်ပုံဖြစ်နေတာကိုသမီးကသိတဲ့အတွက်သမီးကိုလည်းဘာမှမပြောရဲဘူးသူ့ရဲ့ဗီဇာကလည်းမကောင်းရတဲ့ထဲတိုင်လုံးမှာသူတယောက်တည်းလွတ်လွတ်လပ်ကြီးဗိုလ်ကျနေရတော့ထမင်းချက်သမားဖိုးမီတို့ချန်စောက်အေးမောင်တို့တခါစက်ဘက်ကကိစ္စနဲ့လာရတဲ့မောင်ညို့တို့နဲ့ဟာတယုံယုံဖြစ်ချင်တိုင်းဖြစ်နေတာပဲသူ့ဖေတထေးကြီးဦးမြကြီးမသေးခင်တစ်နှစ်ကပဲဒီကောင်၃ကောင်ထဲကဘယ်သူလက်ချက်လဲတော့မသိဘူးထွေမှာကိုဝန်ရှိလာလို့အဖေကြီးသိရင်တော့မိုးမီးလောင်တော့မှာပဲဆိုပြီးမေအေကြီးဒေါ်ရွှေမဟာကိုဝန်ကိုတက်တိတ်ပုံဖြတ်ချရသေးတယ်အဲ့ဒီလိုဖြတ်ရတဲ့အထိဖြစ်ခဲ့ပြီမဲ့ထွေဟာကမင်းတော့မလျှော့ဘူးသူ့ဖေနဲ့အကိုကြီးကိုထုံးတို့ကိုအားကြလို့ပဲလားဂုံတုဂုံပြိုင်လှုပ်ချင်လို့ပဲလားမသိဘူးစဘက်ကမောင်ညုံတက်တိတ်ဖော်ဆက်ပေးထားတဲ့ပဏိတတိသားစီအကူနဲ့ရှေ့ကအတိုင်းစခန်းသွားမဲသွားနေတာပဲထမင်းချက်သမားဖိုးမီတို့ခြံစောက်အေးမောင်တို့ဟာထမင်းလဲကောင်းစားရသေးတယ်ပတ်စံလဲပေါ်ပေါ်တိတိတုံးနေရတယ်ဆိုတော့တခြားကလာကဘယ်လောက်တိုးပေးပြီးခေါ်ကိုတော်တွေကမသွားတော့ဘူးဒီမှာပဲပျော်နေကြတာပဲဦးထွန်းရဲ့မယားကြီးမမျက်ရှင်ကြပြန်တော့လဲမယားကြီးတတိကတော့ဆိုတဲ့ဆိုင်းဘုတ်သာအချိတ်ခံရတာပဲလင်းရဲ့မယားရဲ့ဆိုပြီးပျော်ပပရွှင်ပြပြပေါင်းသိနေထိုင်ရတာကိုမရှိပါဘူးတာကလေးမောင်လိုက်ဖေးမမွေးခင်ကမောက်တော်ညာလဲအိမ်မှာတလကို၄-၅ရက်လောက်အိတ်သေးတယ်မောင်လိုက်ဖေးမွေးပြီးမှကိုထုံးဟာအိမ်ကိုတလ3-4ခေါက်ပြန်လာတယ်ဆိုပြီးမဲ့တစ်ခေါက်ကိုအိမ်မှာ15မိနစ်20လောက်ပဲနေတယ်မင်းတို့နေကောင်းကြရဲ့လားသုံးမှုငွေရှိကြသေးရဲ့လားဟောဒီမှာငွေငါကိစ္စရှိသေးတယ်သွားလိုက်အောင်မယ်ဆိုပြီးထွက်သွားတာပဲမမြရှင်ဟာညညကြရင်မအိပ်နိုင်ဘူးတောင်စိတ်ကူမြောက်စိတ်ကူကူပြီးဂရေမော်မှာဟိုလိတ်ဒီလိတ်နဲ့မိုးလင်းရတာပဲတခါစိတ်ပပေါက်ရှိလာတာနဲ့အိုးရွဲသလိုစလောင်းကလည်းရွဲမပဲဆိုပြီးရောက်ခမကြီးဒေါ်ရွှေမနဲ့ရောင်းမထွေတို့ရဲ့ခြေရာကိုလိုက်နေမှုအထိစိတ်ကူမိပါတယ်ဒါကလေးမောင်လိုက်ဖေးရဲ့မျက်နှာကိုပြပြပြီးမြင်တဲ့အတွက်မမြရှင်ဟာသူ့စိတ်ရိုင်းတွေကိုရှော့ပြစ်ခဲ့ရပါတယ်မြို့ပိုင်မင်းဦးရွှေကြိုင်နဲ့လက်တော့တဲ့ကလေးမခင်မေတို့ရဲ့တည်င်းဟာတမျိုးလုံးပြတ်ပြီးနောက်တနေ့မနက်10နာရီလောက်မှာတထေဦးထုံးဟာသူ့ဆက်ဝင်းထဲကသူနေတဲ့တိုက်ပေါ်တက်ကိုလာဖို့မန်နေဂျာကိုသိမ်းမောင်ကိုခေါ်လိုက်တယ်မန်နေဂျာကိုသိမ်းမောင်ရောက်လာတဲ့အခါတထေဦးထုံးကသိမ်းမောင်ကြီးမြို့အောင်နဲ့လက်တော့တဲ့မခင်မေတို့ကြောင့်ဟာတဲကြီးကျဲသွားပါလားတမျိုးလုံးဒီကြောင်းပဲပြောနေတာပဲမင်းဒီအတော့တဲ့မခင်မေဆိုတာကိုမြင်ဘူးသလားလို့မေးပါတယ်မမြင်ဘူးလို့မန်နေဂျာကိုသိမ်းမောင်ကပြန်ဖြေပါတယ်ဒီလိုဆိုရင်မင်းငါနဲ့လိုက်ခဲ့ဖိုးရှင်းတို့အိမ်မှာလက်တော့ခေါ်ဝယ်စားရင်ကြည့်ရအောင်လို့တထေကပြောပါတယ်
ဟုတ်ကဲ့လို့မန်နေဂျာကိုသိန်းမောင်ကပြန်ဖြေပြီးသူ့ရုံခန်းထဲမှာမပြီးမပြတ်ကြံနေသေးတဲ့အလုပ်ကလေးတွေကိုလုပ်ရအောင်ရုံခန်းထဲပြန်ဝင်လာခဲ့ပါတယ်မန်နေဂျာကိုသိန်းမောင်ဟာတရေဦးထုံးနဲ့အင်မတန်ခင်းနေတဲ့ကျောင်းနေဘက်တငယ်ချင်းတွေဖြစ်တယ်ဦးထုံးတရေဖြစ်တဲ့နှစ်ပဲသူလဲ10တန်းအောင်တယ်ဆေးကျောင်းကိုသွားမယ်လို့တော့တရေဦးထုံးကမရမကခေါ်တာနဲ့ဆေးကျောင်းကိုလက်လွှတ်လိုက်ပြီးဦးထုံးစီမှာလက်ထောက်မန်နေဂျာလုပ်ပါတယ်သူကုသိုလ်ကလည်းကောင်းပါတယ်သူလုပ်လို့6လလောက်ရှိသေးတယ်မန်နေဂျာဦးစိန်ရဲ့ဝါခင်မသူမိမဟာအနေဆာရောက်ရရှာတယ်ဦးစိန်လည်းစိတ်မကောင်းဖြစ်ပြီးဝါခင်မမနေချင်တော့ဘူးသူ့စာတီးဖြစ်တဲ့ပခုတ်ကူကိုပဲပြန်ပြီးဟိုမှာဖြစ်တယ်လို့လှုပ်ရှားဖို့ဆုံးဖြတ်ပါတယ်ဒီအကြောင်းတထေးကိုပြောတဲ့အခါတထေးဦးထုံးကလည်းရင်းနှီးစားဖို့လုံလုံလောက်ပေးပြီးထွက်ခွင့်ပြုလိုက်ပါတယ်အဲ့ဒီအချိန်ကတည်းကစပြီးကိုသိန်းမောင်ဟာမန်နေဂျာဖြစ်လာပါတယ်ကိုသိန်းမောင်ဟာကြံရီဖန်ရီလဲကောင်းတယ်အလုပ်လဲကျွမ်းကျင်တယ်ငွေကြီးကြီးလဲစိတ်ချရတယ်ဆိုတော့တထေးဦးထုံးကအလုပ်ကိုပြန်လှည့်မကြည့်တော့ဘူးဖဲဝိုင်းအရက်ဝိုင်းနဲ့မိမဝိုင်းနေမှာပဲအချိန်ပြည့်အလုပ်ဆင်းနေတော့တာပဲတထေးဦးထုံးဟာသူ့နှမထွေးထွေးနဲ့တငယ်ချင်းမန်နေဂျာကိုသိန်းမောင်ကိုပေးစားချင်တာမှအသေးကိုရားနေတာပဲဒါပေမဲ့မန်နေဂျာကိုသိန်းမောင်ကထွေးထွေးဆိုရင်နှစ်ထပ်ဆက်လန်ပဲတထေးကငါနှမကိုမင်းကမယူပဲညင်းနေတာဘာဖြစ်လို့လဲကွာလို့မေးတဲ့အခါသိန်းမောင်မှာအင်မတန်ဖြေရခတ်တယ်တထေးရဲ့ထွေးထွေးကိုကျွန်တော်ညီမကလေးလို့သဘောထားပါတယ်လို့မယုံမလုံသိန်းမောင်ကဖြေလေးရှိပါတယ်မန်နေဂျာသိန်းမောင်ကိုတထေးအင်မတန်သဘောကျတာတခုရှိသေးတယ်မန်နေဂျာသိန်းမောင်ဟာတထေးရဲ့ငယ်တငယ်ချင်းဆိုပြီးအခွင့်အရေးမယူဘူးမောင်ထုံးတထေးမဖြစ်ခင်ကမောင်ထုံးနဲ့သိန်းမောင်ဟာတယောက်နဲ့တယောက်ဟဲ့ကောင်မောင်ထုံးဟဲ့ကောင်သိန်းမောင်မင်းနဲ့ငါနဲ့ပြောခဲ့ပြီမဲ့သိန်းမောင်ဟာမောင်ထုံးစီမှာအလုံးဝင်တဲ့နေ့ကစပြီးမောင်ထုံးကိုတထေးလို့ပဲခေါ်ပါတယ်နာမည်ကိုမခေါ်တော့ပါဘူးတခြားလူတွေရှိမှာပဲဖြစ်ဖြစ်နှစ်ယောက်ချင်းတွေ့တဲ့အခါပဲဖြစ်ဖြစ်အလောက်သမားတူဟာတထေးကိုပေးတဲ့နဲ့အယိုသေးပေးတာမျိုးပေးပြီးသိန်းမောင်ဟာမောင်ထုံးကိုဆက်ဆံပါတယ်သိန်းမောင်ဟာကြောင်းတုံးကလိုငါ့ကိုမယူမသိများလောက်အောင်မလားလို့အလောက်ခန့်ဖို့တထေးဦးထုံးစိတ်ကူတုံးကတထေးထင်းနဲ့ဖြစ်ခဲ့တဲ့စိတ်တွေဟာမောင်ထုံးအလုံးဝင်တဲ့နေ့မှာပဲကြက်ပြောင်းငှက်ပြောင်းပျောက်သွားကုန်ကြပါတယ်သိန်းမောင်မှာမဟုတ်ဆိုမှအမေကြီးနဲ့အမကြီးမအေးတန်းဆိုတာရှိပါတယ်သိန်းမောင်မန်နေဂျာဖြစ်လို့၄လလောက်အရမှာအမေကြီးအနေဆာရောက်ရရှာတယ်အမကြီးမအေးတန်းကလည်းအဆုံနာတယ်ဖြစ်နေလို့ဘယ်မှမသွားနိုင်ရှာဘူးဘာမှလည်းမလုပ်နိုင်ရှာဘူးအဲ့ဒါကိုမောင်လေးသိန်းမောင်ဟာကြည်ကြည်နနာယူယူရရနဲ့တက်နိုင်တယ်လို့ပြုစုကုသပေးနေပါတယ်တထေးဦးထုံးနဲ့မန်နေဂျာသိန်းမောင်တို့ဟာနိုင်ရွက်လောက်ကြာတဲ့အခါမှာမော်တော်ဘုတ်နဲ့ဝါခင်မဘက်ကိုကူးပြီးတထေးဦးထုံးရဲ့တငယ်ချင်းဖိုးရှင်းတို့အိမ်ကစောင့်နေပါတယ်နေ့လယ်12နာရီကျော်လောက်ရှိတဲ့အခါမှာမက်ခင်မေတို့ညီမနှစ်ယောက်ဖိုးရှင်းတို့အိမ်ရှိကိုရောက်လာကြပါတယ်အိမ်ထဲခေါ်ပြီးလက်တော့ဝယ်စားရင်တထေးဦးထုံးဟာမက်ခင်မေကိုစိမ့်နေအောင်ကြည့်ပါတယ်အဲ့ဒီလိုကြည့်ပြီးဒါလေးတော့မရရအောင်ခြိုင်ဦးမှပဲလို့ဆုံးဖြတ်လိုက်ပါတယ်မက်ခင်မေတို့ညီမထွက်သွားတဲ့အခါတထေးဦးထုံးကဟဲ့ကောင်ဖိုးရှင်းဒီကောင်မလေးနဲ့ဘယ်သူအဆက်အသွယ်ရှိတယ်လို့မေးပါတယ်ဖိုးရှင်းကလည်းသူ့တထေးเจ้าကိုသိနေတဲ့အတွက်ဘာကြောင့်မေးရဲဆိုတာသဘောပေါက်ပြီးဖြစ်နေပါတယ်အဲ့ဒါကြောင့်ဖိုးရှင်းကတထေးတို့ကြည့်ထားရတဲ့ဖနက်တဲ့တော်ဖြူဟာဒီကောင်မလေးတွေနဲ့ဆိုရင်ဆွေမျိုးအရင်ကြီးရှိသေးတာပဲကောင်မလေးတွေအမိနဲ့ဒေါ်ဖြူဟာညီမဝမ်းခွဲလောက်တော်လိုက်မယ်ထင်တယ်ဖိုးရှင်းကအဲ့ဒီလိုဖြေတယ်အဲ့ဒီခါသိန်းမောင်ဒေါ်ဖြူကိုတွားခေါ်မင်းတို့မော်တော်ဘုတ်တွေကစောင့်နေငါလာခဲ့မယ်လို့ပြောပြီးမန်နေဂျာသိန်းမောင်ကိုလွှတ်လိုက်ပါတယ်တော်ကဆောက်ဝင်းထဲကတိုက်ကိုပြန်ရောက်တဲ့အခါတထေးကဒေါ်ဖြူတူတူပဲပြောပြစီဒေါ်ဖြူတူမမက်ခင်မေကိုကျွန်တော်လိုချင်တယ်ရအောင်ပြောပေးပါဒေါ်ဖြူအတွက်ကအခုကျွန်တော်တို့စီကယူထားတဲ့အကျွေးတွေအကုန်လျှော်မယ်နောက်ထပ်ငွေ1000အောင်တွေကမက်ခင်မေအတွက်ကဈေးနာကကျွန်တော်တို့ငှားထားတဲ့တိုက်ရှိတယ်မဟုတ်လားအဲ့ဒီတိုက်ကလူတွေအဖယ်ခိုင်းပြီးတော့အဲ့ဒီတိုက်တစ်လုံးပေးမယ်လက်ဝက်လက်စာ1000မို့ထက်မနဲ့ငွေက1000မင်္ဂလာမဆောင်ရသေးခင်သူသဘောတူတယ်ဆိုတဲ့နေ့မှာသူ့လက်ထဲအဲ့ဒါတွေအကုန်ထည့်မယ်အဲ့ဒါကိုသွားပြောချေလို့တထေးဦးတို့ကပြောပါတယ်ဒီကောင်မလေးကိုပြောရမှာတိတ်မလွယ်ဘူးလို့ဒေါ်ဖြူကပြန်ပြောပါတယ်အဲ့ဒီခါအောင်သွယ်ကနေလို့လာဒေါ်ဖြူကျွန်တော်နဲ့စကားပြောရင်တက်တက်ပြောမှကျွန်တော်ကြိုက်တယ်လို့တထေးကပြောပါတယ်မဟုတ်ပါဘူးတထေးရဲ့4-5ရက်ကပဲမြို့အောက်ဦးရွှေ့ကြိုင်လို့ဒေါ်ဖြူကပြောရုံရှိသေးတယ်တထေးကကြားဖြတ်ပြီးဒါတွေကျွန်တော်သိပါတယ်ဒီမြို့ပိုင်ကိုဒီကလေးမဘယ်ယူမလဲဒေါ်ဖြူရဲ့ဒီလိုဟာမျိုးလေးတွေကဝှချင်တယ်စားချင်တယ်မောချင်တယ်ကြွားချင်တယ်
မျိုးပိုင်ကတလားမှ200လောက်ရတာဆိုတော့ဒါတွေဘယ်တက်နိုင်မလဲရွှေလက်ကောက်ကလေးတရံတော့စင်နိုင်မှာမဟုတ်ဘူးဒါတွေတက်နိုင်တာကတထေးကမှတက်နိုင်တာအဲ့ဒီတော့သွားတာပြောချီပါလို့တထေးဦးထုံးကဇွတ်တင်ပြောတဲ့အတွက်ဒေါ်ဖြူလဲပြန်မပြောရဲတော့ပဲပြန်လာခဲ့ရပါတယ်ဒေါ်ဖြူသွားတဲ့အခါတထေးအထိုင်ခိုင်းထားလို့အနားမှာထိုင်နေတဲ့မန်နေဂျာသိန်းမောင်ကိုတထေးကသိန်းမောင်ဇီနာကတိုက်ကိုရှင်းထားကွာတိုက်ငါးတွေကို10ရက်တွင်တခြားအိမ်ရှာဖို့ notice စာပေးနောက်ပြီးတော့တိုက်လဲတသက်ရဖြစ်နေအောင်လှုပ်ထားခိုင်းအောင်လို့အမိတ်ပေးပြီးဖဲဝိုင်းကိုအလုတ်ဆင်းသွားပါတယ်ဒေါ်ဖြူလည်းငွေရှင်တထေးမင်းရဲ့အမိတ်ကိုဦးထိပ်ရွက်ပန်ဆင်ပြီးမခင်မီနဲ့လာတွေ့ရှာပါတယ်အချိုးအကြောင်းကိုပြောပြီးတဲ့အခါမခင်မီဟာစိတ်ထဲမှာအိမ်မတန်ထိခိုက်ရတဲ့အတွက်မျက်ရည်တစ်ပေါင်းနှစ်ပေါင်းကျလာပြီးမှစိတ်ကိုပြန်တင်းလိုက်ပါတယ်အဲဒီလိုတင်းပြီးတော့မှဆက်မပြောပါနဲ့တော်ရဲ့ဒီစကားဒီမှာပဲရက်ပါတော့ဒီစကားမျိုးပြောရတာကျမတော့အတော်အံ့ဩမိပါတယ်လို့မခင်မေကပြောတဲ့အတွက်ဒေါ်ဖြူလဲဘာဆက်လို့ရမှန်းမသိပဲကြောင်တောင်ဖြစ်နေပါတယ်ကျေးဇူးခံကျေးဇူးစားဖြစ်နေတဲ့အတွက်မငင်းရဲလို့သာဒေါ်ဖြူလာခဲ့ရတယ်ဒီလိုဖြစ်မယ်ဆိုတာတော့တွေးမိတာပဲဒေါ်ဖြူလဲဖြစ်သမျှအလုံးစုံကိုအကုန်ပြန်ပြောတဲ့အခါတထေးဦးထုံးဟာအတော်ဒေါသဖြစ်သွားပါတယ်တထေးဦးထုံးဒေါသဖြစ်မယ်ဆိုလဲဖြစ်မှာပဲသူတသက်မှာသူပြောလို့မရတဲ့မိမမျိုးကိုတခါမှမတွေ့ခဲ့ဘူးဒါတွေမကသေးဘူးတထေးကတော့အခေါ်ခံခြင်းလို့တော်တော်တန်စားနိုင်တောင်းနိုင်မိန်းကလေးတွေထဲကတော့နံပါတ်19ဖြစ်ခြင်းဖြစ်ပါစေ20ဖြစ်ခြင်းဖြစ်ပါစေ21ဖြစ်ခြင်းဖြစ်ပါစေခေါ်တာခေါ်ပါတော့လို့နပူနဇာလောက်တဲ့ဟာကလေးတွေလည်းမချဘူးသူသွားလိရမင်းနဲ့ချုပ်လိုက်သွေးနေတာကလေးတွေလည်းမနေဘူးအဲ့ဒီလိုဆိုတော့မခင်မီဆိုတဲ့ဟာလေးကညင်းပယ်လိုက်တဲ့အခါတထေးမင်းမှာစိတ်မဆိုးပဲဒေါသမဖြစ်ပဲအမျက်မထွက်ပဲတထေးမှန်မချပဲဘယ်နေပါမလဲအဲ့ဒီတော့ဒေါ်ဖြူတစ်ခေါက်ထပ်သွားချီအောင်ခမားအတွက်အောင်တွေက3000သူ့အတွက်က3000ကဲဒီခါတော့ရလာတယ်ဆိုတာကြားပြရစီလို့ပြောပြီးတော့တထေးမင်းဟာဖဲဝိုင်းကိုအလုတ်ဆင်းသွားပါတယ်အခန်းထဲမှာဒေါ်ဖြူနဲ့မန်နေဂျာသိန်းမောင်တို့2ယောက်တည်းရှိတဲ့အခါဒေါ်ဖြူကမောင်သိန်းမောင်ရဲ့ငါတော့လဲတာတီးလိုက်ချင်တော့တာပဲမိခင်မေကြောင်းငါကောင်းသိပါတယ်ကွယ်ဒီဟာမလေးကဂုံလဲမှတ်တာမဟုတ်ဘူးပတ်စံလဲမှတ်တာမဟုတ်ဘူးဒီကောင်မလေးကမြမတီးပြီးဝင်စားလာတာများမှမဆိုနိုင်ဘူးအဲဒီတော့ဒီတစ်ခေါက်ထပ်သွားပြောဖို့ဆိုတာငါအတွက်ခက်နေပြီငါဖြစ်ကြားမိကိုသာဆွဲလိုက်ချင်တယ်မောင်သိန်းမောင်ကြီးမင်းကူနိုင်ရင်ကူစမ်းမအောင်လို့အကူညီတောင်းပါတယ်မန်နေဂျာမောင်သိန်းမောင်ကလည်းအကူညီမပေးနိုင်တဲ့အတွက်မျက်နှာပူပူနဲ့ပဲမခင်မေတို့စီကိုတစ်ခေါက်ပြန်သွားရရှာပါတယ်ဒီတစ်ခါတော့တတိဟာပတ်စံချမ်းသာတယ်သဘောကောင်းပါတယ်ပတ်စံမနှမျောတက်ဘူးမခင်မေနဲ့ညာရင်မခင်မေလိုဟာမျိုးကိုလက်ပေါ်တင်ပြီးဖူးဖူးမောက်ထားမှာပဲဆိုတဲ့အရင်တစ်ခေါက်တုန်းကပြောခဲ့တဲ့စကားပို့တွေကိုတလုံးမှမသုံးတော့ဘူးဒေါ်ဖြူဟာမခင်မေနဲ့တွေ့ချင်းမခင်မေရေညီကငတ်တူမဆိုပေမဲ့ညီစီရတဲ့ဖက်နဲ့ငတ်ပါဦးတာချချင်းချတော့ကွယ်ငတ်မှာတော့မလွတ်လပ်ဘူးလေသူတို့ရဲ့ငွေကိုလည်းလှည့်သုံးနေရတယ်ဆိုတော့သူတို့ခိုင်းတာမလုပ်ပဲမနေရဲဘူးဒါကြောင့်ငါအခုဒီတစ်ခေါက်ပြန်လာခဲ့ရတာပဲအဲ့ဒီတော့ငါပြောပြီးရင်ညီကြိုက်တယ်လို့သာပြောပါငါအနေနဲ့ကတော့ငါလာပြောပြီးတယ်ဆိုရင်ငါတာဝန်ကုန်ပြီလို့စကားချီပြီးတထေးဦးထွန်းနောက်ထပ်ပြောပြတာကိုပြန်ပြောပါတယ်တော်ရဲ့ကျမဘာမှဖြေစရာမရှိပါဘူးဒီစကားမျိုးကိုနောက်တစ်ခါကျမကိုလာပြီးမပြောပါနဲ့တော့ကျမရှိခိုးတောင်းပန်ပါတယ်လို့တူတူပဲပြောလိုက်ပါတယ်ဒေါ်ဖြူပြန်သွားတဲ့အခါမေတေမေကဒီအကြောင်းကိုသူ့အမေကိုတိုင်ပါတယ်ဒေါ်လှမေလည်းစိတ်ဆိုးပြီးဒီကောင်မနောက်တစ်ခါအိမ်မလာစီနဲ့လို့ပြောတယ်ဒေါ်ဖြူလည်းဖြစ်သမျှအကုန်ပြန်ပြောတဲ့အခါတထေးဦးထွန်းဟာအရင်တစ်ခေါက်ထက်တောင်ဒေါသဖြစ်ပါသေးတယ်အဲ့ဒါနဲ့တထေးဦးထွန်းကခမားကြီးဘာမှတောက်တုံးမကြဘူးသွားတော့ဗျာလို့ဒေါ်ဖြူကိုငေါ့လွှတ်လိုက်ပါတယ်ဒေါ်ဖြူလည်းမျက်ရည်တွေကျပြီးပြန်သွားပါတယ်အခန်းထဲမှာမန်နေဂျာသိန်းမောင်နဲ့2ယောက်တည်းရှိတဲ့အခါတထေးကသိန်းမောင်ကြီးဒီလောက်လူပါဝါတဲ့ဟာတွေအတင်းခိုးပြီးပြီးမှပြစ်ထားရရင်ကောင်းမယ်မင်းစီစဉ်နိုင်မလားပတ်စံပေလောက်ကောငါအကုန်ခံမယ်လို့ပြောပါတယ်မန်နေဂျာသိန်းမောင်ကအတော်ကလေးစဉ်းစားပြီးမှမတော်ဘူးထင်တယ်လို့ဖြေပါတယ်ဘာဖြစ်လို့မတော်လဲလို့တထေးကမေးပါတယ်ဒီလိုဆင်းရဲသမားကလေးတွေကိုအနိုင်ကျင့်တာသိန်းမောင်မကြိုက်ဘူးအဲ့ဒီတော့တထေးမေးတာကိုဘုံကနေမဖြေသေးပဲခဏလောက်စဉ်းစားပြီးမှသူ့တထေးဟာပတ်စံကမြောက်ထားလို့သာမြောက်နေတယ်တတီကတော့တော်တော်ကြောင်နေဆိုတာငငယ်ကလေးကသိတဲ့အတွက်မန်နေဂျာသိန်းမောင်ကဒီကောင်မလေးတွေကတော့ငုတ်ခံမဲ့အစားတွေမဟုတ်ဘူးပတ်စံလည်းဂယူးဆိုင်တာမဟုတ်ဘူး
အဲဒီတော့ဒီလိုဟာလေးတွေနဲ့အမှုဖြစ်လိုက်ရင်တထေးနာမည်ပြတ်သွားလိုက်မယ်တထေးအတွက်ကျွန်တော်စိုးရိမ်လို့ပြောတာပါလို့မန်နေဂျာသိန်းမောင်ကအလိမ္မာကလေးနဲ့လှည့်ပြီးပြောပါတယ်ဒီစကားကြားတဲ့အခါတထေးကငါထောင်ကြမှာဆိုလို့မင်းကပြောချင်တာလားမှတ်ထားသိမ်းမောင်တထေးဟာဘယ်တော့မှထောင်မကြဘူးစင်းရဲတဲ့အကောင်တွေသာထောင်ကြတာအဲဒီလိုမာနတန်ကလေးနဲ့ပြောပါတယ်သိမ်းမောင်လည်းဘာမှပြန်မပြောနိုင်ဘူးခေါင်းငုတ်ခံနေတယ်တထေးလည်းပြန်စဉ်းစားကြည့်တဲ့အခါဒီလိုအတင်းခိုးပြေးတာဟာအခက်မသိရင်ထောင်ကြချင်ကြနိုင်တယ်သူ့ပစံကကယ်ချင်မှကယ်နိုင်မယ်သိမ်းမောင်ဟာညံရှိတဲ့အကောင်သူတိလို့ပြောတာဖြစ်မှာပဲလို့တွေးပြီးနည်းနည်းကြောစိတ်သွားတာနဲ့ရှေ့ဆက်မပြောတော့ဘူးထုံးစံအတိုင်းဖဲဝိုင်းကသာအလုတ်ဆင်းသွားပါတော့တယ်မန်နေဂျာသိမ်းမောင်ဟာအခန်းထဲမှာတယောက်တည်းကြံခဲ့တဲ့အခါတနေ့ကထမင်းတော့ဝယ်စားရင်မြင်ခဲ့ရတဲ့မက်ခင်မေကလေးရဲ့မျက်နှာလေးဟာသူ့မျက်စိထဲမှာပြုံးကနေပေါ်လာပါတယ်အဲ့ဒီမျက်နှာလေးကိုအာယုံဆိုင်ပြီးကြည့်နေတာမိနစ်ဝက်လောက်ကြာတဲ့အခါမှာမြို့ပိုင်လဲကြံလို့မရတထေးလဲကြံလို့မရတဲ့ဟာလေးကိုမင်းလိုမန်နေဂျာတယောက်ကကြံလို့ဖြစ်နိုင်ပါမလားကွာနောက်ပြီးတော့လဲမင်းမအဆုံးနာတဲ့အမကြီးနဲ့ဆိုတော့ဘယ်သူကမင်းကိုကြိုက်အောင်မှလဲစိတ်စီရဲမခံပါနဲ့တိမ်မောင်စိတ်စီရဲမခံပါနဲ့တိမ်မောင်လို့ကိုဟာကိုစိတ်တွေကဆုံးသွားပြီးမက်ခင်မေကလေးကိုမန်နေဂျာတိမ်မောင်ဟာမေးပြလိုက်ပါတယ်ဟုတ်ကဲ့ပါအခုလို့အဆုံးထိနားထောင်ပေးကြတဲ့ချစ်မိတ်ဆွေတငယ်ချင်းများကိုကျေးဇူးအထူးပင်တင်ရှိပါတယ်ခင်ဗျာနောက်ထပ်ကြံရှိနေသေးတဲ့အခန်းတွေကိုလည်းဆက်လက်ဖတ်ရှုပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ထားကြဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်